ပြန်လို့တဲ့ချက်စားရစကြက်မတူတဲ့တရားဝါ6ကောင်ရှိတယ်လို့ဆိုကြပါစို့တဲ့အဲ့ဒီတရားဝါ6ကောင်ကဘာတွေလဲဆိုတော့နံပါတ်1မွေတဲ့မွေဆိုတာကရှုပ်ရှုပ်ရှက်ရှက်နော်တွင်တယ်နော်ရှုပ်ပွေးနေတဲ့နေရာမျိုးကိုသူကနှစ်သက်တယ်ဟုတ်လားဒါကြောင့်မွေရဲ့ချက်စားရစကြက်ကတစ်မျိုးပေါ့နော်နောက်ဒုတိယတရားဝါကဘာလဲဆိုတော့မိချောင်းနဲ့မိချောင်းကတော့ရေထဲမှာပျော်တယ်ပေါ့သူ့ရဲ့စကြက်ကရေပဲဟုတ်လားနောက်တတိယတရားဝါကငှက်တယ်နော်ငှက်ဆိုတာကတော့ကောင်းငင်မှာပျော်တယ်သူ့ရဲ့စကြက်ကကောင်းငင်ပဲပေါ့နော်နောက်ဦးဇင်းတို့စတုထတရားဝါကအိမ်ခွေးတဲ့အိမ်မှာမွေးထားတဲ့ခွေးသူ့ရဲ့စကြက်ကအတူတူပြောရရင်မိဖို့ကြောင့်ပဲသူဟာအမြဲတမ်းမိဖို့ကြောင့်ပဲကိုခေါင်းလိုက်ပြီးတော့အိမ်မေးကိုစားဖို့တောက်ဖို့ပဲစဉ်းစားမယ်ပေါ့နော်အဲ့ဒါက၄ခုမြောက်တရားဝါပေါ့နောက်၅ခုမြောက်တရားဝါကဘာလဲဆိုတော့တောခွေးတဲ့တောခွေးရဲ့ကျက်စားရာကနော်လူတွေမြုပ်နိုင်ရလူတွေစွန့်ပြစ်ရတင်ကြိုင်းပေါ့အပုပ်ပွားကိုစားမယ်နော်အဲ့ဒီမှာတွင်တွေပါတွေတူးပြီးတော့တွင်ကောင်းထဲမှာအိမ်မဲသူ့ရဲ့စကြက်ကဘာလဲတင်ကြိုင်းကုန်းကသူ့ရဲ့စကြက်ပေါ့နော်နောက်ဦးဇင်းတို့6ခုမြောက်တရားဝါ6ကောင်မြောက်တရားဝါကဘာလဲဆိုတော့မြောက်တဲ့မြောက်ရဲ့စကြက်ကတော့တောအုပ်ပေါ့နော်တပင်ပြီးတပင်မှာဆိုရင်လည်းတကိုင်းပြီးတကိုင်းနော်ကူလူသွားလာပြီးတော့သူကျက်စားမယ်ရောတရားဝါ6ကောင်ကျက်စားရတဲ့ကျက်မတူနော်မွေရဲ့မိချောင်းရဲ့ငှက်ရဲ့အိမ်ခွေးရဲ့တော်ခွေးရဲ့မြောက်ရဲ့အဲ့ဒါကိုလူတယောက်ကအဲ့ဒီတရားဝါ6ကောင်ကိုဖမ်းပြီးတော့တရားဝါတစ်ကောင်လင်ကျိုးတစ်ချောင်းစီနဲ့လေပင်ကိုခြိဟုတ်လားခြိလိုက်တဲ့အခါကျတော့ကျိုးစား6စားရမယ်ပေါ့နော်တစားစီကလေပင်မှာခြိထားတယ်ကျန်တဲ့တစားစီပေါင်းလိုက်ရင်6စားကျန်နေမယ်ဟုတ်လားအဲ့ဒီ6စားကိုထုံးလိုက်တယ်တဲ့တထုံနဲ့ထုံးထားလိုက်တယ်ဟောတရားဝါ6ကောင်ဆက်မိသွားပြီဟုတ်လားအဲ့ဒီအချိန်မှာတရားဝါ6ကောင်နော်ကျိုးတစ်ချောင်းလေးလိုဖြစ်သွားပြီပေါ့နော်ကျိုး6ချောင်းထုံထားလိုက်ပြီဆိုတော့သူတို့ရဲ့အနေထားဘယ်လိုဖြစ်လာမလဲဆိုတော့အားကြီးရတရားဝါရဲ့နောက်ကိုအားငယ်တဲ့အကောင်၅ကောင်ကလိုက်ရမယ်ဘာလို့လဲဆိုတော့ကျက်စားရတဲ့ကျက်မတူလို့တော့ဒီနေရာမှာအားကြီးရအားငယ်ရဆိုတာကအကောင်ကိုကြည့်ပြီးတော့ဝေဖန်တာမဟုတ်ဘူးသူ့ရဲ့စိတ်အားတန်နေတဲ့အနေအထားမျိုးကိုရည်ညွှန်းတာဆိုကြပါစို့မွေကလည်းပဲရှုပ်ရှုပ်ရှက်ရှက်ကြောင်ကြိုကြောင်ကြားရှိတဲ့နေရာကိုယုံမယ်ငါအဲ့ဒီနေရာငါစကြက်ဖဲဆိုသူကလည်းယုံတယ်အဲ့ကလည်းပဲကောင်းငင်ကိုပြန်တန်းအဆိုပြီးတော့သူကလည်းသူ့စီရဲ့ရှိရကိုသူယုံတယ်မိချောင်းကလည်းရေကိုဥတည်ပြီးတော့ယုံတယ်ဟုတ်လားအိမ်ခွေးကလည်းပဲမိဖို့ကြောင့်ရှိရကိုဥတည်ပြီးတော့ယုံမယ်တောခွေးကလည်းတင်းချိုင်းရှိရကိုဥတည်ပြီးတော့ယုံမယ်မြောက်ကလည်းပဲတောအုပ်ရှိရကိုဥတည်ပြီးတော့ယုံမယ်အဲ့ဒီတော့ကျိုးတုံးကြီးကတင်းပြီးတော့ခလက်ကောင်မှာနော်တွေးနေမယ်ပေါ့လေထဲမှာအဲ့ဒီအချိန်မှာဘယ်အကောင်အားသာတယ်လေအားသာတဲ့တကောင်ရဲ့နောက်ကိုကြံ၅ကောင်လိုက်ရမယ်မွေရအားသာဆုံးရှင်ကျန်တဲ့မိချောင်းရဲ့ငှက်ရဲ့အိမ်ခွေးတောခွေးရဲ့မြောက်ရဲ့သူ့နောက်လဲရမယ်ဒါကိုအသေးစိတ်နားလဲရမယ်နော်တကောင်ကောင်ကအားကြီးတဲ့အကောင်နောက်ကိုကျန်တဲ့အကောင်လိုက်ရမယ်တဲ့ဘာလို့ဆိုကျိုးတုံးကတထုံးနဲ့ထုံးတာလို့ဟုတ်လားအဲ့ဒါလိုပဲတဲ့ဒကာမဦးဇင်းတို့တတ္တဝါတွေမှာလည်းပဲဒီခန္ဓာကိုယ်ဟာတရားဝါ6ကောင်နဲ့တိဆောက်တာတဲ့ဟုတ်လားမျက်စိဆိုတာမွေနဲ့အလွန်တူတယ်တဲ့ရှုပ်ရှုပ်ရှက်ရှက်အလွန်ကြိုက်တယ်နောက်စနစ်တကျရှုပ်ထွေးထားတာဆိုပိုးတောင်ကြိုက်သေးတယ်ချူပန်းချူနယ်လေးတွေစနစ်တကျလှုပ်ထားတဲ့အယောင်မျိုးစုံကိုစနစ်တကျသတ်သူချထားတယ်အဲ့ဒါဆိုလို့ရှိရင်ခွာလို့ကိုမရမျက်စိဟာမွေလိုပဲရှုပ်ရှုပ်ရှက်ရှက်အလွန်ကြိုက်တယ်တဲ့နားဆိုတာကတော့မိချောင်းနဲ့တူတယ်တဲ့ငိမ့်ငိမ့်ညောင်းညောင်းအေးဆေးဆေးဟုတ်လားတန်စင်ကြကြလေးတွေဆိုလို့ရှိရင်သူကအလွန်စွဲမဲ့တဲ့သဘောရှိတယ်ဒါကြောင့်နားကိုမိချောင်းနဲ့တူတယ်တဲ့သူရဲ့စကြက်ကတစ်မျိုးအတန်ပေါ့နော်နောက်ဦးဇင်းတို့နှာခေါင်းဆိုတာကြတော့ငှက်နဲ့တူတယ်တဲ့ငှက်ရဲ့စကြက်ဟာအာကာသကောင်းတယ်ပေါ့နော်သူလည်းပဲလေတွေကလာတဲ့အနံ့ကိုနှစ်သက်တယ်နှာခေါင်းဆိုတာဟုတ်ရဲ့လားဒါကြောင့်သူ့ကိုဘာနဲ့ဥမာပေးရတော့ငှက်နဲ့ဥမာပေးတယ်တဲ့နောက်ဦးဇင်းတို့၄ခုမြောက်ပတာရကဘာလဲဇိန်ဝါပတာရဇိန်ဝါဒွါရဟုတ်လားလျာပေါ့နော်သူကတော့ဘာနဲ့တူလဲဆိုတော့အိမ်ခွေးနဲ့တူတယ်တဲ့အိမ်ခွေးကမိဖို့ကြောင့်ပဲအများအားကောင်းလဲအိတ်တယ်စားရတော့အဲ့လိုပြောတယ်နော်သူကစားဖို့ပဲစဉ်းစားနေတယ်နော်ဘာလို့များစားပါမလဲလို့စဉ်းစားနေတယ်အဲ့လိုပဲဒီလျာကလည်းပဲ
ရတာယုံကိုမက်မောတဲ့သဘောရှိတယ်သူ့ရဲ့တစ်ချက်ဟာရတာယုံမဲ့လေနော်ဒါကြောင့်လျှာဟာအိမ်ခွေးနဲ့တူတယ်နောက်ဦးဇင်းတို့၅ခုမြောက်ပတာရကကာယပတာရကိုအကြည်ဓာတ်ထိတာကိုသိနိုင်တဲ့နေရာပေါ့နော်စံပင်တို့ခြေသေးလက်သေးတို့နော်ခြောက်နေတဲ့နေရာကလွဲလို့ကျန်တဲ့နေရာဆွတ်တဲ့နေရာထိတာကိုသိနိုင်တဲ့နေရာတိုင်းမှာကာယပတာရရှိတယ်ဟုတ်လားအဲ့ဒီကာယပတာရကိုဒီနေရာမှာတောခွေးလို့ဥမာပေးတယ်တောခွေးကဘယ်မှာကျက်စားတော့တင်းတိုင်းမှာကျက်စားတယ်ခြေတော်ကလူသေးတွေပါလေမြုပ်ထားတာရှိတယ်ချို့ဆိုရင်အဝတ်နဲ့ပတ်ပြီးတော့ဒီတိုင်းပြစ်ထားတာရှိတယ်ဟုတ်လားအဲ့ဒါဆိုရင် तू ကအဲ့ဒီအကောင်လူသေးကောင်ကို तू စားပြီးတော့နေမယ်ပေါ့နော်အဲ့လိုပဲဦးဇင်းတို့ကာယပတာရဆိုတဲ့ဒီအတွေ့အထိကိုသိနိုင်တဲ့ကာယပတာရကဘာကိုကြိုက်တုံးဆိုရင်လူသားချင်းချင်းခန္ဓာချင်းချင်းထိစပ်ရတာကိုကြိုက်တယ်တောခွေးဟာအပုပ်ဆက်ကိုကြိုက်တယ်လို့ကာယပတာရကလည်းပဲအပုပ်ဆက်ချင်းချင်းကြိုက်တယ်ဒါကခက်ကြမ်းကြမ်းဥပပေးထားနော်နောက်ထပ်သူကတွေးရဥမာတစ်ခုကပါလဲဆိုတော့တောခွေးကအမြဲတမ်းတတောင့်တနေတယ်ညကိုကျက်စားတယ်နေ့ဆိုရင်သူကမြေတွင်းတူးပြီးတော့အဲ့ဒီမြေတွင်းထဲမှာပဲဇိမ်နဲ့နေတယ်အဲ့လိုပဲကာယပတာရကလည်းဇိမ်နဲ့နေခြင်းတယ်ဟုတ်လားတတောင့်တလေးနေခြင်းတယ်သူကဥမာပေးပုံလေးကမတူဘူးနော်အပုပ်ဆက်ကိုကြိုက်တယ်ဆိုတဲ့ဥမာကတစ်မျိုးဟုတ်လားဇိမ်နဲ့နေခြင်းတယ်ဆိုတဲ့ရှုထောင့်ကကြည့်ရင်အဓိပ္ပာယ်ကတစ်မျိုးနှစ်ခုလုံးကအဓိပ္ပာယ်မရှိဘူးလားရှိရနော်အပုပ်ဆက်ကိုကြိုက်တယ်ဆိုတာလည်းမသေးကြဘူးလားသေကြတယ်နော်သတ္တဝါတွေအချင်းချင်းအပုပ်ဆက်ကိုဒါကြိုက်ကြတာပဲဟုတ်လားပြီးရင်ဇိမ်နဲ့နေခြင်းတယ်ဆိုတာရောမသေးကြဘူးလားသေကြတယ်ဒါကြောင့်ကာယပတာရကိုဘာလို့ပြောတော့တောခွေးလို့ပြောတယ်သူ့ရဲ့ကျက်စားရာကလူသေးကောင်ရှိရသင်္ကြန်ကုန်းပေါ့နော်နောက်ဦးဇင်းတို့၅ခုမြောက်စိတ်ဆိုတဲ့မနောဒွါရဟုတ်လားသူကြတော့ဘာနဲ့တူတယ်လို့ပြောမှာတော့မြောင်နဲ့တူတယ်တဲ့ရောက်ကတပင်ပြီးတပင်တကိုင်းပြီးတကိုင်းရတဲ့ပြေးလွှမ်းပြီးတော့နော်အငြိမ့်နေတယ်ဆိုတာမြောက်မှာမရှိဘူးအဲ့လိုပဲစိတ်ရလည်းပဲတအာယုံပြီးတအာယုံအမြဲတမ်းကုလူဆက်ဆံပြီးတော့နေနေတာအာယုံတစ်ခုတည်းမှာနေတယ်ဆိုတာမရှိဘူးစိတ်ရဲ့သဘောကအာရှိကြရင်လည်းသူကရိုးသွားတဲ့သဘောလည်းရှိတယ်နော်ထုပြီးဆန်းပြီးဆိုတာသူ့စိတ်ထဲမှာဆန်းနေတင်တာသူအမြဲတမ်းလိုက်တယ်နော်ဒီမှာပထမဆုံးညကဦးဇင်းတို့ပြောတာလေးမှတ်မိအောင်ပဲထင်ပါနော်စိတ်ကဘလို့ကျင်လဲချက်စားတာတော့၃မျိုးတောင်ပြောတယ်နော်ကောင်းတယ်ထင်တာတွေကမှကြိုက်တာကိုမှကြိုက်တလောက်လို့ပြောရတာမှတ်မိကြမလားမသိဘူးနော်စိတ်ဆိုတာကောင်းတယ်ထင်တာတွေကမှကြိုက်တာကိုရွေးတာကြိုက်တာတွေ့ပြီဆိုရင်တော့ကြိုက်တလောက်နောက်မစိုးတော့ဘူးဒါစိတ်ရဲ့သဘာဝခုဒီမှာတော့စိတ်ကိုမြတ်စွာဘုရားမြောက်တို့ရဲ့သဘာဝနဲ့တူလို့သူ့ကိုမြောက်လို့ဥမာပေးတာဟုတ်လားအဲ့တော့စောဆုံးကဥမာကိုပြန်ပြီးတော့စဉ်းစားရမယ်နော်တရားဝါ6កောင်ကိုကျိုးတစ်ချောင်းဒီနဲ့ခြေပြီးတော့ကျိုး6စကိုတခါတည်းထုံးထားလိုက်တဲ့အချိန်မှာတစ်ဆက်တည်းဖြစ်သွားတဲ့အတွက်ကြောင့်အာကြီးရအကောင်တစ်ကောင်နောက်ကိုကြံ9ကောင်ဟာလိုက်ရတယ်တဲ့အဲ့လိုပဲဦးဇင်းတို့ဒီခန္ဓာကိုဟာလည်းပဲဒီမျက်စိနာနာလျှာကိုစိတ်ဆိုတဲ့တရားဝါ6កောင်ကိုတပေါင်းနဲ့စုကြည်ထားတဲ့အရာကြီးဖြစ်နေတယ်ဒါကြောင့်အာကြီးရအကောင်နောက်ကိုကြံ9ကောင်ကလိုက်ရကြည်ကျင်တယ်ဟေ့ကြည်ကျင်တယ်ဟေ့ဆိုရင်ကျန်တဲ့နားတို့နှာခေါင်းတို့လျှာတို့အကုန်လုံးပါမျက်စိနောက်ကိုလိုက်ရမှာပေါ့နော်ဟုတ်တယ်မို့လားနားထောင်ကျင်တဲ့ဟေ့ဆိုရင်နားနောက်ကိုကျန်တဲ့အကုန်လိုက်ရမှာစားကျင်တဲ့စားဖို့ပဲအရေးကြီးနေရဆိုရင်ကျန်တာတွေဘာမှနော်စကားမများနဲ့လျှာရဲ့နောက်ကိုပဲလိုက်ရတယ်ဟုတ်လားအေးအဲ့ဒါကိုကိုယ်ချဲ့ထွင်းပြီးတော့စဉ်းစားနော်တခါတလေတွေးကျင်တယ်ကိုယ်စိတ်ကူးလေးနဲ့ကိုနေရတာပဲပြောနေတယ်အဲ့ဒါကစိတ်ဝင်စားနေတယ်ဆိုရင်တိုင်းဘာသွားကြည့်အောင်အိုးထားလိုက်အဲ့ဒီဥစ္စာစိတ်ဝင်စားဟုတ်တယ်မို့လားသူဘာဖို့ပဲစိတ်ဝင်စားနေတော့စိတ်ကူးပဲစဉ်းစားပဲငါမှတွေးစရာလေးတွေရှိနေလို့နော်ဆိုလိုတာကအာကြီးရာနော်တရားဝါရဲ့နောက်ကိုကျန်တဲ့အကောင်လေးလိုက်ရတယ်ဆိုတာကိုပုံအောင်နားလည်အောင်စဉ်းစားရမယ်နော်